အားလုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ်ဟင်းလေးရတော့မကြီးသီးစိမ်းငပိချက်ကလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့ရင်ဆုံးအိုးပူလာပြီဆိုရင်တော့ထုံးစံအတိုင်းစီထည့်ပါမယ်ရှင်ပြီးရင်တော့ကျွန်မကြိတ်ထားတဲ့ကြက်သွန်ပြူကြက်သွန်နီထည့်ပါတယ်ရှင်စနွင်းထည့်ပါတယ်ရှင်ဟုတ်ကဲ့တေချာလေးပေါ့နော်ဟိုထုံးစံအတိုင်းပေါ့ကြက်သွန်လေးမှုေးပြီးတော့နည်းနည်းလေးရဲလာတဲ့အထိမှုေးပေးရပါမယ်ရှင်ပြီးသွားရင်တော့ကျွန်မငရုတ်သီးအစိမ်းမှုတ်ထည့်ပါတယ်ရှင်ပြီးရင်တော့စီတက်ပေးပါမယ်ရှင်ငရုတ်သီးအနံ့လေးမှုေးလာတဲ့အထိပေါ့နော်စီကိုကြက်အောင်တက်ရပါမယ်ရှင်ပြီးသွားရင်တော့ကျွန်မပဇွန်ချောင်းမှုတ်ထည့်ပါတယ်ရှင်အဲ့ပဇွန်ကြောင်းနေရာမှာပေါ့နော်ပဇွန်နဲ့လည်းထည့်ချက်လို့ရပါတယ်ရှင်ပြီးရင်တော့ညင်ငပိထည့်ပါတယ်ရှင်တေချာလေးညင်ငပိကိုခြေပြီးတော့မှွေပေးရပါမယ်ပြီးရင်တော့ကျွန်မကြိတ်ထားတဲ့မကြီးသီးစိမ်းတွေထည့်ပါတယ်ရှင်ပြီးရင်တေချာလေးနှံအောင်ပေါ့နော်မှွေပေးရပါမယ်ရှင်ဒီမကြီးသီးစိမ်းငပိချက်ကလေးကလည်းထမင်းတော်မိန်ပါတယ်ရှင်ကျွန်မစီနေတဲ့အတွက်စီလေးနည်းနည်းထပ်ထည့်ပါရှင်ဘာလို့ကျွန်မဟိုမကြီးသီးများတဲ့အတွက်ပေါ့နော်စီလေးနည်းနည်းနဲတဲ့အတွက်ထပ်ထည့်ရတာပါရှင်ပြီးရင်တော့ငရုတ်သီးစိမ်းတွေထည့်ပါတယ်ရှင်ဟုတ်ကဲ့တေချာလေးမှွေပေးပါမယ်ပြီးရင်တော့ရေးထည့်ပြီးတော့မကြီးသီးတွေနည်းနည်းလေးနူးတဲ့အထိပေါ့နော်မကြီးသီးလေးတွေကနည်းနည်းမာတယ်ရှင်အဲ့အတွက်နူးအောင်လို့ရေးလေးဆက်ဆက်လေးထည့်ပြီးတော့ချက်ပေးရပါတယ်ရှင်ပြီးရင်တော့အရသာအတွက်ကျွန်မကြက်သားမှုတ်ထည့်ပါတယ်ရှင်ကြက်သားမုံမထည့်ရင်လည်းအချိုမုံနဲ့ငပြားကြီးထည့်လို့ရပါတယ်ရှင်အရသာလေးကျွန်မမြည်ကြည့်ပါမယ်ဟုတ်ကဲ့နည်းနည်းအငံလေးလိုတဲ့အတွက်ကျွန်မငပြားကြီးနည်းနည်းထည့်ပါတယ်ရှင်ပြီးရင်တော့တေချာလေးမှွေပေးပြီးတော့ပေါ့နော်နည်းနည်းလေး6ပေါ့နော်တအားကြီးဆိုရင်လည်းစားမကောင်းဘူးနည်းနည်းလေး6အောင်တော့နည်းနည်းကြလေးစိတ်ရှိနဲ့နည်းနည်းမှွေပေးရပါတယ်ရှင်ဟုတ်ကဲ့အခုနေထားလောက်ဆိုရင်တော့မကြီးသေးစိမ်းငပိချက်ကလေးရပါပြီရှင်ဟုတ်ကဲ့အခုဆိုရင်တော့အရသာကောင်းမွန်တဲ့ထမင်းစားလို့လည်းမိန်တယ်မကြီးသေးစိမ်းငပိချက်ဟင်းတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်